Hello, ladies and gentlemen, guys and sanga. My name is Wai Fakula, and I'm from Sanjitir Goldur. ဒီတင်္ဂနာမှာကျွန်တော်ဘူးစတရအလတ်ကွန်ပိုနန့်လေးမျိုးမျိုးစုတင်ပြီးွားမယ်အလတ်ကွန်ပိုနန့်တုံးမယ်ဆိုရင်ပတ္တန်ကွန်ပိုနန့်တုံးလို့ပဲနံပါတ်1ကကျွန်တော်ကအလတ်ကိုခေါ်ရတယ်ပတ္တန်ကွန်ပိုနန့်တော့လည်းကျွန်တော်ကဘူးစတရပတ္တန်တုံးမယ်ဆို PTN အရင်ကြီးညာတယ်ပြီးမှကျွန်တော်တို့ကြိုက်တဲ့ PTN primary တို့ secondary တို့ပြောင်းတာပေါ့ဟုတ်မလားအဲ့တော့အလတ်မှာလည်းအတိုင်းပဲကျွန်တော်ကအလတ်ကွန်ပိုနန့်ကိုနံပါတ်1ကြီးညာပြီးွားမှကျွန်တော်တို့ကအလတ်မှာမှာ success လား info လား warning လား danger လားကျွန်တော်တို့ပြောရတယ်နော်အဲ့လက်တွေ့တော့တိစောက်ကြည့်အောင်လက်တွေ့တိစောက်မယ်ဆိုတော့ဒီမှာနော်โอ้ where am I there we go เอ้าเราจะลาပြီးတော့ဒီ booster ရဲ့ default template ကို copy ကူးလိုက်မယ် tomato bs_18_ayrdalert လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒီ alert မှာကြာကျွန်တော်ပုံမှန်အတိုင်းပဲ container တစ်ခုတည်ဆောက်ထားမယ် cdindr container margin dot file လောက်ထားလိုက်မယ်တည်တောင်းအောင်လို့နော်ပြီးမှကျွန်တော်က row တစ်ခုတည်ဆောက်မယ် row ဆိုတော့ row ကမတည်ဆောက်တော့ဒီတော့ကျွန်တော် paragraph တွေပဲတည်ဆောက်ပါမယ်paragraph ကိုကျွန်တော်တို့က alert paragraph လုပ်မယ်နော်အဲ့တော့ class ထည့်မယ် booster ရဲ့ alert ဖြစ်ကြောင်းပြောမယ်ပြီးကြမှာအဲ့ alert မှာမှာကျွန်တော်တို့က danger ကာလထားလိုက်မယ်နော်ပြီးရင်ကျွန်တော်က dangerous dangerous လို့ထည့်ထားမယ်ဟုတ်ပြီနော် alert တွေလာပြီးကျွန်တော်တို့ကလာ run ကြည့်အောင်ဒါ danger ကာလနော်သိတာအောင်ကျွန်တော် developer tool တွေနဲ့ကျင်လို့ဆိုတော့ကျွန်တော်တို့ကဒီ developer tool လို့မလို့လေးပါရုပ်ထွက်လေးလှအောင်နော် dangerous ဆိုတဲ့ alert system နော်အဲ့တော့ another alert system ရှိလားရှိသေးပါတယ်ကျွန်တော်ကဒီမှာလာပြီးတော့ b paragraph မှာ alert class ကိုတုံးပြီး alert မှာ warning warning ဆိုပြီးတော့ don't do that don't do that warning လောက်တယ်နော် refresh လောက်လိုက်တာ warning color လေးနော် warning color နည်းနည်းတော့ဖြော့သွားနော်ပုံမှန်ထက်စာမိတ်ဆွေကိုမြင်ရမလားတော့မသိပါဘူးနော် okay ပြီးတော့ကျွန်တော်ဘာ color ရှိသေးလဲတစ်ချက်ကြည့်အောင် alert ရဲ့ warning ရဲ့ info ရဲ့ danger ရဲ့ဆိုတော့ဟုတ်ပြီအလိုက်ရဝန်ရဲ့ info color လေးကျွန်တော်လုပ်အောင်မယ်နော်သူက booster ရဲ့ ali rt alert ကိုပဲခေါ်တုံးထားမယ်အလိုက်ရဲ့ဒီခေါက်က info ပေါ့ info ဆိုတော့ view more detail လို့ပြောရမယ် detail detail view more detail တော့ information အတွက်ဆို information အတွက်တုံးနေနော် mari refresh လုပ်လိုက် info color နဲ့ view more detail လို့ပြနိုင်မယ်ဒါ alert system လေးပဲလေနော် okay ပြီးတော့ကျွန်တော် info py warning pp danger pp success ပေါ့ success ကြတော့ကျွန်တော်ကလာပြီး paragraph alert class ကိုတုံးမယ် area မှာ alert success class ကိုတုံးမယ်လို့တတ်မှတ်ထားပြီးရင်ကျွန်တော်က we are good to go we are good to we are good to go good to go okay success ဖြစ်ပါတော့အဲ့တချက်နှိမ့်လိုက်ရင်ကျွန်တော် refresh လုပ်လိုက်ရင် success ဖြစ်သွားလေနော်အခုကျွန်တော်တို့က alert info danger success ရပြီ booster မှာကျွန်တော်ဒီလေးခုပဲเนาะဒီလေးခုပဲကျွန်တော်တို့က danger ရဲ့ warning ရဲ့ info ရဲ့ success ရဲ့အဲ့ဒါ alert system နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့တည်ထားမယ်အချက်အဲ့မှာမှကျွန်တော်မိတ်ဆွေတို့ alert နဲ့ပတ်သက်ပြီးတခြား fragmentation ကိုရတာလေးတစ်ချက်ပြောပြမယ်ဘာရှိရောမလဲတော့တော့မရှိတော့ဘူးဗျာเนาะ button alert တည်ဆောင်ရင်ဒီ class လေးခုနဲ့တည်ဆောင်မယ်เนาะ alert ဟိုပုံမှန် default ကတော့ကျွန်တော် booster alert alert ကိုတုံးမယ်ဆိုပြီးတော့ဒီ alert class ကတော့ခေါ်ထားပြီးကြမှာကျွန်တော် color တွေက delete ခုတွေကြိုက်တဲ့ဥစ္စာတော့ပုံမေးဆွေးနော်နံပါတ်1 alert ကတော့ခေါ်ထားလိုက် alert class ကတော့နော်မှန်လား alert class ကတော့အားလုံးမှာပါတယ်တွေ့မလားအားလုံးမှာပါတယ်နောက်ကြမှာကျွန်တော် danger လောက် warning လောက် info လောက် success လောက်ဆုံးဖြတ်တာကျေးဇူးများတင်ပါတယ်နောက်တင်ကစားမှာကျွန်တော်က alert နဲ့ပတ်သက်ပြီး animation လေးတစ်ခုလုပ်မယ်